မင်္ဂလာပါ Go Chemistry Channel ကပြန်လည်ကြိုဆိုပါရစေ Grade 11 Chemistry သင်ယူဟောင်း2019ပြည်တွင်းမေးခွန်းဟောင်း Section B No.7-d Equation ညှိတဲ့မေးခွန်းမှာ Oxidation number method နဲ့ဆရာမညှိပြပါမယ် Lesson မစခင်ဆရာမရဲ့ channel ကို like share နဲ့ subscribe လုပ်ပြီးတော့ Chemistry lesson တွေကိုစစမပြတ်သင်ယူဖို့ညာဘက်တောင်မှာရှိတဲ့ bell လေးလေးတူဖို့မေးနေနော် Lesson ကိုစလိုက်ကြရအောင် 7D Balance the following redox reactions using either oxidation number method or ion electron half reaction method ဆိုပြီး equation နှစ်ကြောင်းပေးထားပါတယ်။ဆရာမ oxidation number method နဲ့ပဲညှိပေးပါမယ်။ equation ညှိတဲ့အခါမှာအရေးကြီးဆုံးအချက်ကတော့ဘယ် element ဟာ oxidation number ပြောင်းမလဲဆိုတာကိုရှာတတ်ဖို့လိုတယ်။ oxidation number ပြောင်းတဲ့ element ကိုအရင်ချိန်မယ်။ချိန်သော element ကိုအရင်ညှိမယ်။အဲ့ဒီနှစ်ခုအရင်လုပ်အောင်။အဲ့တော့ဒီမှာဆရာမချိန်ပြထားတယ်။ chromium ပါတဲ့ compound နှစ်ခုကြည့်လိုက်ရင် potassium dichromate ကနေ chromium sulfate ကိုပြောင်းသွားတာဖြစ်တဲ့အတွက် oxidation number ဒီ chromium ဟာတေချာပေါက်ပြောင်းမယ်။ဒါကြောင့် Cr ကိုချိန် Cr ဒီမှာ2ဒီမှာလည်းပါလေ Cr2 ညှိတယ်။နောက်တစ်ခုကတော့ဆရာမတို့ ion 2 sulfate ကနေ ion 3 sulfate ကိုပြောင်းသွားတယ်။ကျောင်းသားကတော့နာမည်နဲ့မစဉ်းစားတတ်ဘူးဆိုရင်ဒီမှာ FeSO4 ဒီမှာ Fe2SO4 thrice ဖြစ်သွားတယ်ဆိုရင်FeSO4 ချင်းမှာဒီကောင်က2နဲ့3ဖြစ်သွားတဲ့အတွက် oxidation number ဘာဖြစ်သွားလဲပြောင်းသွားတာဒါကြောင့် Fe ကိုလည်းဘာလုပ်မလဲချိန်သော element ကိုအရင်ညှိရပါမယ်ဒါကြောင့်ဆရာမ FeSO4 ကို2နဲ့ညှိချိန်သော element ညှိအောင်ညှိပြီးပြီဆိုရင်ချိန်ထားတဲ့ element တစ်ခုချင်းစီရဲ့ oxidation number ကိုတွေ့ရပါမယ် Cr ကိုဆရာမတို့စတွက်ကြည့်ရအောင်ဒီလိုတွက်တဲ့အခါမှာအကုန်လုံးစာကိုတွက်တာမှန်တယ်ဒါပေမဲ့ oxidation number ကိုရေးတဲ့အခါမှာတော့ချိတ်တဲ့ element ရဲ့အပေါ်ကိုတင်တဲ့အခါမှာ element တစ်လုံးစာကိုတင်ရပါမယ်ဒါအလွန်ရေးကြည့်ပါတယ်ဆရာမလုပ်ပြပါမယ် O တစ်လုံးကို -2 O ခဏလုံးဆိုတော့ဘယ်လောက်ဖြစ်မလဲ -14 K ကတစ်လုံးကို +1 ရှိတယ်နှစ်နဲ့မြောက်လိုက်ရင်ပါလေ +2 ဒါဆိုရင် Cr2 ဒီ +12 ဖြစ်မှာပေါ့နော်ဒီ Cr2 တစ်ခုတည်း +12 Cr နှလုံးကို +12 ဆိုရင် Cr တစ်လုံးဖြစ်တဲ့အတွက်ကြောင့်မလို့ +6 ဒါဒီပေါ်မှာဆိုတော့ +6 ပဲတင်တယ်เนาะဒါရပြီဟိုဘက် Cr ကိုတော့ရအောင်ဟိုဘက် Cr ရဲ့တန်ဖိုးကိုတွက်ဖို့ဆိုရင်ဆရာမတို့ဒီ SO4 အတွဲကိုတစ်တွဲလုံးခေါ်ရပါမယ်ဘာဖြစ်လို့အဲ့လိုခေါ်ရလဲဆိုရင် reactants ဘက်မှာလည်း SO4 ဖြစ်မယ် product ဘက်မှာလည်း SO4 ဒါကိုဆရာမတို့က radical မပြောင်းလဲဘူးလို့ခေါ်တယ်အဲ့တော့ဒီဘက်မှာလည်း SO4 ဟိုဘက်မှာလည်း SO4 ဆိုရင်အတွဲလိုက်ဂိမ်းတင်မယ်အတွဲလိုက်ဂိမ်းတင်ဆိုတာ SO4 ကြီးတစ်ခုလုံးမဟုတ်ဂိမ်းတင်မယ်အဲ့တော့ SO4 တစ်တွဲလုံးဒီ -2 thrice လောက်ထားတဲ့အတွက်3နဲ့မြောက်တော့ -6 Cr ကနှစ်ကလုံးစလုံးဒီဘယ်လောက်ဖြစ်မှာလဲ +6 ဒီလိုဖြစ်မယ်တစ်လုံးစာပဲတင်မှာဖြစ်တဲ့အတွက်အဲ့ဒီ +6 ကိုဆရာမဒီမှာနှစ်နဲ့တစ်ခါလေးပြန်စားလိုက်တော့ +3 ဒီလိုဖြစ်မယ်အပေါ်တင်ရင် oxidation number ကို element တစ်ခုစာပဲတင်ရမယ်ဆိုတာဒါကိုပြောတာပါပြန်မြောက်ရင်ဒါပါရမှာလေ +6 okay F ကိုသွားမယ်sorry Fe ကိုသွားမယ် Fe2SO4 ကိုတွက်တဲ့အခါမှာ SO4 အတွဲဒီ -2 3နဲ့မြောက်တော့ -6 နော် SO4 တွဲလုံး -2 3နဲ့မြောက်တော့ -6 ဒါဆိုဒီ Fe2 လည်းဘယ်လောက်ဖြစ်မှာလဲ +6 ဖြစ်မယ်တလုံးစာပဲတင်ရမှာဖြစ်တဲ့အတွက်ဒီ +6 ကိုဆရာမဒီနှစ်ကလေးနဲ့ပြန်စားလိုက်ရင်ဒီမှာပါရမယ် +3 ဒီလိုဖြစ်မယ်ပြန်မြောက်ရင် +6 ဒီ Fe ကိုတွက်မယ်ဒီတွဲလုံးဒီ -2 ဖြစ်မယ်ဆိုရင်ဒီ Fe ဒီဘာဖြစ်မှာလဲ +2 ဖြစ်မယ်သူကတော့အောက်မှာ formula ထဲမှာနှစ်မရှိတဲ့အတွက်သူ့ပေါ်မှာတစ်ခါလေး +2 တင်မယ်ဒီလို oxidation number တစ်လုံးချင်းတင်ပြီးပြီဆိုရင် product မှာရှိတဲ့ oxidation number ကို reactant ဘက်ကိုဘာလုပ်မှာလဲပို့မယ် product မှာအနှုတ်ရှိရင်ဒီဘက်ကိုလာမယ်အပေါင်း product မှာအပေါင်းရှိရင်ဒီဘက်ကိုလာရင်ပါလေအနှုတ်လုပ်ကြည့်အောင် chromium ကိုပေါင်းနေဒီမှာ chromium မှာ +3 အောက်က2နဲ့ပြန်မြောက်ရင် +6 ဒီမှာနော်ဆရာမဒီလက်ကလေးနဲ့ပြထားတာ +6 အဲ့ဒီ +6 ကိုဒီဘက်လာရင်ပါလေ -6 ရမယ်အပေါ်မှာအပေါင်း6เนาะအပေါင်း6ရှိတယ်အောက်က2နဲ့မြောက်လိုက်ရင်2 6 4 7ဆိုတော့ +12 ဆမနှုတ်လိုက်ရင်ဘယ်လောက်ရမှာလဲ +6 ရမယ်အဲ့ဒီ +6 ဒီဆမတို့ဒီဘက်ကိုပြန်ပေါင်းရမယ် electron 6လုံးဖြစ်ပါမယ်ဒီမှာဆမရတဲ့ဖြည့်ရေးလိုက်တယ်เนาะဟုတ်ပြီနောက်ထပ်တစ်ခုသွားကြည့်ရအောင် Fe ကိုမှာအပေါင်း3 +3 အောက်မှာ2ရှိတယ် +6 เนาะ2 3 4 6 +6 ဒီဘက်ကိုလာမယ်ပါရမလဲ -6 Fe ရှေ့မှာ2ရှိတယ်အပေါ်မှာ +2 ရှိတယ်လှမ်းမြောက်လိုက်မယ် +4 နှုတ်လိုက်မယ် -2ဒါဆိုရင်
ဒီ Fe ဆိုတဲ့ element ကနေ electron နှလုံးထုတ်ရပါမယ်လို့အဓိပ္ပာယ်ရတယ်။နောက်ဒါ -2 electron အဲ့ဒီ -2 electron နဲ့ plus electron ကို electron အရေးအတွက်ညီအောင်ညှိမယ်ဆိုရင် -2 electron ကိုဆရာမက3နဲ့မြောက်မယ် -6 electron plus 6ကိုတော့ဆရာမ1နဲ့ပဲမြောက်မယ် plus 6 electron အဲ့တော့ဒီမှာအနှုတ်6 electron ဒီမှာ plus 6 electron ရပြီဒါ electron ညီသွားပြီ electron ညီသွားပြီဆိုရင်ဆရာမတို့ oxidate reduce ရေးမယ်ဆိုရင် minus ရတဲ့ကောင်ဒီအမြဲတမ်း OXIDI ZED oxidides အနှုတ်sorry အပေါင်းရတဲ့သူဒီ REDUCED ပါလေ reduce ဒီလိုရေးပြီပြီးရင်ချိတ်ထားတဲ့ compound တွေကိုမြောက်ဖော်ကိန်းနဲ့ဘာလုပ်မလဲမြောက်နော်မြောက်ဖော်ကိန်းဆိုတာနော်ဆရာမပြောမယ်နော်မြောက်ဖော်ကိန်းမြောက်ရအောင်ဒီမှာကြာမြောက်ဖော်ကိန်းဘာနဲ့မြောက်မလဲ1အဲ့တော့မြောက်ပြီးဆရာမက K2 CR2 O7 plus H2 SO4 plus ဒီမှာ3နဲ့မြောက်လိုက်မယ်6နော်6 FeSO4 arrow CR2 SO4 right plus အဲ့တော့ဒီနှစ်ကိုဒီ3နဲ့လှမ်းမြောက်မယ်เนาะဒီအောင်အဲ့တော့sorry ဒီနှစ်ကိုမြောက်ဆရာမလို့ဒီရှေ့ကိုဆရာမ3နဲ့မြောက်တော့3 Fe2 SO4 right plus K2 SO4 plus ပါလေ H2 ကိုဆရာမအောက်ချလိုက်မယ်เนาะလွတ်လွတ်လပ်လပ်ရေးလို့ရအောင် plus H2 ဒီလိုရ equation ညှိမယ်အဲ့လိုညှိတဲ့အခါမှာ metal ကိုစညှိရမယ် K2 ညှိတယ် CR2 ညှိတယ်ဟုတ်ပြီ K လည်းညှိသွားပြီ CR လည်းညှိသွားပြီဆိုရင် SO4 တွေညှိရအောင် SO4 များတဲ့ဘက်ကိုအရင်ရေးမယ် SO4 ဘယ်နဲ့တွဲရှိလဲရအောင်ဒီမှာဆရာမ toroid လောက်ထားတယ် toroid လောက်ထားရင် SO4 ဘယ်နဲ့တွဲလဲ3တွဲဒီမှာလဲ toroid လောက်ထားတယ်အဲ့ဒီ toroid ကိုမှရှေ့က3နဲ့မြောက်တော့3 3 4 9ဆိုတော့9တွဲနဲ့3နဲ့ပေါင်းတော့12တွဲเนาะဆရာမတို့9နဲ့3နဲ့ပေါင်း12ဒီပေါ်မှာ SO4 ဒီမှာ SO4 တွဲရှိတယ်ပေါင်းလိုက်တော့ဘယ်လောက်ရမလဲဒီဘက်မှာဆရာမတို့ SO4 73တွဲရเนาะညာဘက်မှာ73တွဲဒီဘက်မှာ73တွဲဖြစ်ဖို့ဆိုရင်ဆရာမဒီမှာ SO4 6တွဲရှိတယ်ဒါဆိုရင်ဆရာမဒီ H2SO4 ကိုခွန်နဲ့ညှောက်လိုက်ရင်ခွန်နဲ့6နဲ့ပေါင်း73 SO4 73တွဲရပါပြီဟိုက်ဒရိုဂျင်ရေရအောင်ဟိုက်ဒရိုဂျင်ကဒီမှာခွန်နဲ့လီဘလောက်လဲ14ဖြစ်သွားတဲ့အတွက်ဒီ H2O ဆရာမခွန်နဲ့ညှောက်လိုက်မယ်ဒါတော့ဟိုက်ဒရိုဂျင်လည်းညီသွားပြီဟိုက်ဒရိုဂျင်ညီပြီးရင်နောက်ဆုံးမှာအောက်ဆီဂျင်ရေးမယ်အောက်ဆီဂျင်ရေးတာကိုတော့နည်းနည်းစိတ်ရှည်လက်ရှည်ရေးရအောင်နော်ဒီမှာ O ခွန်နဲ့မြောက်လိုက်တဲ့အတွက်ခွန်ရမယ် O 4လုံးရှိတဲ့အတွက်အပေါင်း4ရမယ်3 4လီဒီမှာစမလက်ကလေးကိုကြည့်3 4လီ12ရှေ့မှာ3ရှိတဲ့အတွက်12 3လီ36ဒါ O ရေးတာနော်ဒီမှာလဲ3 4လီဘယ်လောက်လဲ12ဟုတ်ပြီအဲ့တော့ဒီညာဘက်အချမ်းအားလုံးကိုဒါတွေအားလုံးမလုပ်လိုက်မလဲပေါင်းလိုက်နော်ဒါ12ပေါင်းလိုက်တော့အောက်ဆီဂျင်59လုံးရနော်59လုံးဒီဘက်ကိုရအောင်6 4လီ24ခွန်4လီဒီမှာနော်ခွန်4လီ28ဒီမှာဘယ်လောက်လဲခွန်ဒါတွေအားလုံးပေါင်းလိုက်ပြန်တော့ဘယ်လောက်လဲ59လုံးဆိုတော့ဆမတို့ equation မှာလုပ်သွားပြီလေညီသွားပြီဒီ equation မှာလည်းအမှတ်ဘယ်လိုပေးလဲဆိုတာကိုဆမရေးပြပါမယ်ဒီလို electron တွက်တဲ့အခါမှာဒီမှာ plus electron ဆိုတာကိုတေချာမှန်းရမယ် plus electron မှန်ပြီလို့ပြောလိုက်တာ ਨੇ ဒီအပေါ်တစ်ကြောင်းလုံးဒီဘယ်လောက်ရမလဲ half ဒါဆိုရင်ဒီမှာ -2 electron ဆိုတာရဲ့3ရဲ့မြောက်တာမှန်ရမယ်ဒါလေးမှန်တဲ့အတွက်ကြောင့်မလို့ဒါဒီဘယ်လောက်လဲ half ဒီတစ်ကြောင်းလုံးကြီးညီဖို့ဆိုလို့ရှိရင်ဆရာတို့ဘယ်လောက်ရမလဲတစ်မှတ်ရပါမယ်ဒါစုစုပေါင်းဘယ်လောက်လဲ2မှတ်ဒီ equation ညှိတာကိုဒီချက်ပို့ပြီးနားလည်ခြင်းနဲ့ပို့ပြီးတော့သဘောပေါက်ခြင်းနဲ့ဆိုလို့ရှိရင်ဆရာမရဲ့ videoတိုင်း description အောက်မှာ chapter 5 playlist link ထည့်ပေးထားပါတယ်အဲ့ဒီ playlist ကိုဖွင့်လိုက်ရင် chapter 5တစ်ခုလုံးပါပါမယ် oxidation number ဘယ်လိုစတွက်တယ်ဘယ် element ကို oxidation number ဘယ်လောက်ယူရတယ် equation ညှိတဲ့အခါမှာဘယ်လိုတွက်ရတယ်ဆိုတာကိုဆရာမအသေးစိတ်ရှင်းပြထားတာမို့လို့အဲ့ဒီကိုသွားလိုက်လို့ရပါပြီဒီ equation ညှိတာကိုလည်းဆရာမထုံးစံတိုင်းနောက်မှာဓာတ်ပုံနဲ့ဖော်ပြထားပါမယ်ဒါလည်းနောက်တစ်ပုဒ်ညှိလိုက်ကြရအောင်ဒီ equation ကလည်းအနည်းငယ်ထူးခြားတယ် Cl2 ကို NaOH နဲ့ပေါင်းတယ် NaCl ရတယ် NaClO3 ရတယ် H2O ရတယ်ဒီ equation ကိုဆရာမက chapter 5သင်တော့ကဗီဒီယိုတစ်ခုအနေနဲ့သင်ထားတယ်ဘာပြောထားလဲဆိုရင် DCl2 ကိုခွဲပြီးတော့ညှိလို့မရတော့ဘူး DCl2 ကိုဆရာမတို့ပေါင်းပြီးတော့ပဲဘာလုပ်ရမလဲညှိရမယ်ဆရာမနဲ့တူကြည့်လိုက်အောင်ဘာဖြစ်လို့လဲဆိုလို့ရှိရင် DCl2 ဒီ oxidation number 0ဖြစ်
DCl2 ဟာ DCl ကိုချိန်မယ် oxidation number -1 ပြောင်းနေတေချာပေါက်ချိန်မယ်ချိန်သော element ညောင်ညှိနှစ်နဲ့တစ်ခါလေးမလုပ်လိုက်မယ်ညောင်နောက်တစ်ခုလေးဆရာမ DCl2 ကိုပဲ NaClO3 က Cl နဲ့ချိန်ရမယ် Na ကိုချိန်မှားတယ် Na ဟာဘယ်ဘက်မှာလဲ oxidation number ညာဘက်မှာလဲ oxidation number +1 ပဲရှိတယ် oxidation number ပြောင်းလဲခြင်းမရှိရင်ချိန်လို့မရအောင်သူ့ကို oxidation number တွက်မယ် O တလုံးက -2 3နဲ့မြောက်တော့ -6 Na က +1 ဆိုရင်ဒီကောင်အလဲကောင်ဘယ်လောက်ရမှာလဲ +5 เนาะဒါကြောင့်ဆရာမဒီမှာ +5 เนาะရေးပြီချိန်သုံး element ညောင်ညှိသူ့တစ်ခါလေးပါနေမြောင်မယ်နှစ်နဲ့မြောင်ဘာကြောင့်လို့ဒီမှာ Cl2 ဒီမှာ Cl နှစ်နဲ့မြောင်မယ်ဒီမှာ Cl နှစ်နဲ့မြောင်ချိန်တဲ့ element ကိုအရင်ညောင်ညှိ oxidation number ပါလို့လေတွက်ပြီးတာနဲ့ဟိုဘက်က oxidation number တွေကိုဒီဘက်ကိုပို့မယ် +5 ကိုနှစ်နဲ့မြောက်တော့ +10 ဒီဘက်လာရင်ပါလေ -10 electron 3ညနဲ့ဆိုတော့ -10 electron เนาะမြင်ရတယ်เนาะဒီမှာအပေါ်ရောက်သွားလို့ဒီမှာ -1 နှစ်နဲ့မြောက်မယ် -2 ဒီဘက်ကိုလာတော့ +2 electron သူ့ကိုဆီယာမက5နဲ့မြောက်ရင် +10 electron ရမယ်သူ့ကို1နဲ့မြောက်ရင် -10 electron ရမယ်minus ဒီ oxidize ပါ plus ဒီပါလေ reduce ပါဟုတ်ပြီဒါဆိုရင်စမတို့မြောက်ဖော်ကိန်းနဲ့ချိန်ထားတဲ့ element compound ကိုမြောက်အောင်5နဲ့မြောက်မယ် 5Cl2 plus NaOH ကဘာနဲ့မှမြောက်စရာမလိုသေးဘူးဒီမှာ2အဲ့ဒီ2ကိုလည်းဆင်မတို့ဘာနဲ့မြောက်မယ်5နဲ့မြောက်မယ်10 NaCl plus ဒီနှစ်ကိုတော့ဆင်မ1နဲ့ပဲမြောက်မှာဖြစ်တဲ့အတွက်2 NaClO3 plus H2 ဟုတ်ပြီဒီလိုမြောက်ဖော်ကိန်းနဲ့မြောက်ပြီးဆိုရင် metal ကိုစညှိမယ် metal ကဒီမှာ Na တစ်လုံးပဲရှိတယ်ဒီမှာ Na က10လုံးနှစ်နဲ့မြောက်တယ်12လုံးဆိုတော့သူ့ကိုဆင်မ12နဲ့မြောက်ဟုတ်ပြီ Na ညှိသွားပြီ Cl ညှိအောင် Cl ကဒီမှာ 10Cl 2Cl Cl လည်း12ရှိတယ်ဒီမှာ Cl က10လုံးပဲရှိတယ်ဒီလိုမျိုးညှိချင်တယ်ဆိုရင်ဆရာမဒီ5ကိုဖြတ်မပြရဘူးသူ့ကိုဆရာမ12ဖြစ်ချင်တဲ့အတွက်6နဲ့ညှိမယ် 6Cl2 plus သူ့ကိုတော့ပြန်ခုမယ်12 NaOH 0 10 NaCl plus 2 NaClO3 plus ပါလေ H2O ဒီလိုရမယ်ဒါကဆရာမ Cl ညှိချင်လို့6နဲ့ညှောက်လိုက်တာဟိုက်ဒရိုဂျင်ကြောင့်ဒီမှာဘယ်လောက်လဲ 12H 12H ဖြစ်ချင်သူ့လည်းဘာနဲ့မြောက်6နဲ့မြောက်တော့6နဲ့4ဘယ်လောက်လဲ12ဟိုက်ဒရိုဂျင်လည်း12လုံးမှာဖြစ်သွားပြီညှိသွားပြီညှောက်ပေါ်ကိန်းတွေကိုကြည့်လိုက်ရင်6 12 10 2 6အားလုံးဟာစုံကဏ္ဍတွေဖြစ်နေတဲ့အတွက်ဆရာမကဏ္ဍသေးအောင်တကြောင်လုံးကိုနှစ်နဲ့ပြန်စားပါမယ်ကဲစားလိုက်အောင် 3Cl2 plus 12 NaOH arrow sorry 12မဟုတ်လေစားလိုက်မယ်2 6လီ12 2 5လီ10 2 1လီ2ဆိုတော့ NaClO3 ပဲရမယ်ဒါက2 3လီ6ဆိုတော့ 3H2O ဆိုပြီးတော့ဒါအဖြေရပါမယ်ဒါကိုဆရာမအခုညှိထားတာကိုကြည့်ပြီးတော့ဖြည်းဖြည်းချင်းတခြားပြန်လေးကြည့်ရင်အားလုံးတွက်တတ်မယ်လို့ထင်ပါတယ်ဆရာမအမှတ်ပေးတာကိုပြောပါမယ်ဒါကတော့စောစောလေးပြောခဲ့ပြီး -10 electron လို့မှန်တဲ့အတွက်အပေါ်မှာတဝက်ရပါမယ်+2 electron လို့ပြောတဲ့အတွက်ဒီမှာဒီဘယ်လောက်ရမလဲတဝက်ရပါမယ်ဒါကတော့ထုံးစံအတိုင်းအားလုံးနောက်ဆုံး final ညီတဲ့ကောင်ဒီဘယ်လောက်ရမလဲတစ်မှတ်ရပါမယ် equation ညှိတာကိုလည်းဖြည်းဖြည်းချင်းပြန်ပြီးတော့မှလေ့ကျင့်စေချင်တယ်ဒီနေ့အတွက်တော့ equation ညှိတာက home base အိမ်မှာလေ့လာရန်ဆိုတဲ့အထဲမှာထည့်ထားတာပါစာမေးပွဲမှာမေးမယ်မမေးဘူးဆိုတာတော့မသိကြဘူးဘာကြောင့်လဲဆိုရင်ကျောင်းသင်ခန်းစာမှာလေ့လာရန်ထဲမှာ equation ညှိတာမပါပါဘူးဒါပေမဲ့ဂုဏ်တုမှန်းတဲ့သူတွေအတွက်ကတော့ကျွန်တော်တို့လုပ်ထားဖို့လိုပါတယ်ဒီနေ့ lesson မှာ number 7D က equation နှစ်ကြောင်းကို oxidation number method နဲ့ညှိပေးခဲ့တယ်ကျန်တဲ့အပုတ်တွေကိုဆက်ပြီးတော့ဖြည့်ပေးပါဦးမယ် see you next lessons bye bye